မင်္ဂလာပါပန်မြန်မာကနေကြိုဆိုပါရစေဒီနေ့မှာတော့ညီမတို့အိမ်မာနေရင်းနဲ့ဝင်ငွေရှာနိုင်မယ်အလွယ်ကူဆုံးနဲ့ handmade လုပ်နည်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်ဒီအကြောင်းလေးတွေကိုပြောခင်မှာညီမတို့ရဲ့ပန်မြန်မာကို subscribe လုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးပါညီမတို့က online ကနေငွေရှာတဲ့ handmade လုပ်နည်းတွေ online business အကြောင်းတွေ handmade မှာပါဝင်တဲ့ကုန်ကျန်းပစ္စည်းတွေဘယ်လိုဝယ်ယူရမလဲဈေးကွက်ထဲမှာဘယ်လိုရောင်းချတင်သွင်းရမလဲဆိုတာတွေကိုပုံမှန်တင်ဆက်ပေးနေရဖြစ်တဲ့အတွက် notification တွေ on ထားမယ်ဆိုရင်ညီမတို့ဗီဒီယိုတက်လေးတွေတင်တိုင်းအားလုံးစီရောက်မှာဖြစ်ပါတယ်အဲ့တော့အဆင်ပြေမယ်ဆိုရင်ဒီလိုလေးလုပ်ပေးတော့ပါဦး